မင်္ဂလာပါခင်ဗျာ ARD ကပတ်စဉ်တင်ဆက်နေတဲ့ Editor စကားဝိုင်းအစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်မှာတော့စစ်ရာဇဝတ်ခေါင်းဆောင်ကိုတရုတ်ဘာကြောင့်ဖိတ်တယ်လဲဆိုတဲ့ခေါင်းစဉ်နဲ့ကျွန်တော်တို့ဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်ကတော့ ARD မြန်မာပိုင်း Editor ကျော်ခပါကျွန်တော်နဲ့အတူတူဆွေးနွေးမဲ့သူကတော့ ARD ရဲ့ Editor ချုပ်ကိုအောင်စောဖြစ်ပါတယ်ကောင်းစမင်္ဂလာပါမင်္ဂလာပါကိုကျော်ကဟုတ်ကဲ့ဒီအာနာသိန်းကောင်းဆောင်တရုတ်ကိုသွားမယ်ဆိုတဲ့သတင်းတွေကို ARD ကနေစပြီးရေးခဲ့တယ်ဟုတ်ကဲ့ဆိုတော့အခုကတော့ပို့ပြီးတော့ရေးကြတာကြကြပြန့်ပြန့်ရေးလာကြတာကိုကျွန်တော်တွေ့ရပြီပေါ့လေမှန်ပါတယ်ဆိုတော့ဒီမှာစဉ်းစားစရာတစ်ခုကဟလာဒီစစ်ကောင်းဆောင်ကဒီရာဇဝတ်မှုတွေကျူးလွန်ထားတဲ့နာမည်ဆိုးနဲ့ကြော်ကြားနေတဲ့ဒီစစ်ကောင်းဆောင်နိုင်ငံတကာကလာဒဏ်ခတ်ပြီးတော့သူ့ကိုဖိတ်ကြားတာတွေမလုပ်တဲ့အချိန်မှာတရုတ်ကဘာကြောင့်ဖိတ်တာလဲပေါ့ဒါနဲ့ပတ်သက်ပြီးရင်စဆွေးနွေးပြီပေါ့ဟုတ်ကဲ့ဒီသတင်းကတော့အလုံးစိတ်ဝင်စားတဲ့သတင်းလည်းဖြစ်ပါတယ်နှစ်ဖက်စလုံးကနေ show ထားတဲ့သတင်းလည်းဖြစ်ပါတယ်ဒါပေမဲ့ဒီသတင်းကိုကျွန်တော်တို့ကထုတ်ပြီးတော့ပဲဆက်ပြီးတော့စုံစမ်းတဲ့အခါမှာတော့ normal လန်ဆန်းမှာကျင်းပမယ်မဲခေါင်နိုင်ငံတွေရဲ့မဲခေါင်နိုင်ငံတွေဆိုတာထိုင်းပါတယ်ဗီယက်နမ်ပါတယ်ကမ္ဘောဒီးယားပါတယ်လာအိုပါတယ်မြန်မာပါတယ်တရုတ်ပါတယ်အဲ့ဒီနိုင်ငံတွေရဲ့ဝင်ရုပ်အဆင့်ရှိတဲ့အစည်းအဝေးကိုတရုတ်နိုင်ငံကွန်မြူနတီမှာကျင်းပမယ်လို့ကျွန်တော်နားလည်ထားတယ်ဆိုတော့အဲ့ဒီခီးစဉ်ကိုလည်းတရုတ်နိုင်ငံသားဝန်ကြီးဝန်ကြီးကမြန်မာနိုင်ငံခီးစဉ်အတွင်းမှာဖိတ်ကြားထားခဲ့တယ်လို့ကျွန်တော်တို့သိရပါတယ်ဒီခီးစဉ်သွားမယ်ဆိုရင်တော့အာဏာသိမ်းပြီးနောက်ပိုင်းမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်ရဲ့ပထမဆုံးတရုတ်နိုင်ငံကိုသွားတဲ့ခီးစဉ်လို့ကျွန်တော်တို့ပြောလို့ရတယ်ခုနကကျွန်တော်ပြောခဲ့သလိုပဲမဲခေါင်မြုံဝမ်းနိုင်ငံတွေဖြစ်တဲ့ထိုင်းလာအိုကမ္ဘောဒီးယားဗီယက်နမ်မြန်မာပေါ့နော်အပါအဝင်နိုင်ငံတွေရှိတယ်အဲ့တော့မြန်မာမပါဘဲနဲ့တခြားနိုင်ငံတွေကလည်းဒီဖိတ်ခေါ်ချက်နဲ့ပတ်သက်ပြီးဘာမှကန့်ကွက်ခြင်းမရှိဘူးလို့ကျွန်တော်တို့နားလည်ထားတယ်ဘာကြောင့်လဲဆိုကြည့်မယ်ဆိုတော့အဲ့နိုင်ငံတွေအများစုကလည်းတပါတီအာဏာရှင်နိုင်ငံတွေဒါမှမဟုတ်လည်းကွန်မြူနတီနိုင်ငံတွေဖြစ်တယ်ဆိုတော့မြန်မာနိုင်ငံဖိတ်ကြားချက်ဘာမှပြဿနာမရှိဘူးလို့လည်းကျွန်တော်တို့နားလည်ထားပါတယ်ဆိုတော့ဒီခီးစဉ်မှာလာဘယ်လိုလူတွေနဲ့ထပ်ပြီးတွေ့ခွင့်ရမလဲဆိုတာသေးစိတ်တော့တခြားမသိရသေးပေမဲ့ပေါ့လေဒါပေမဲ့ဒီစစ်ကောင်းဆောင်ပေါ့နော်ဒီအာနာသိန်းကောင်းဆောင်ကိုတိတ်ထိတင်မဲ့လူရသွင်းမဲ့ဒီခီးစဉ်မျိုးတော့မြန်မာလူထုကခံနေရတဲ့မြန်မာလူထုကတော့ကြိုက်မှာမဟုတ်ဒါကြည့်ရမယ်ဆိုလို့ရှိရင်လည်းဟိုတရုတ်နိုင်ငံသားရေးဝန်ကြီးမစ္စတာဝမ်ယီမြန်မာပြည်ခီးစဉ်အပြီးမှာဒါဟိုမြင်သာထင်သာတဲ့ဒီဖိတ်ကြားမှုတစ်ခုလို့ကျွန်တော်တွေ့ရတာပေါ့လေဟုတ်ဆိုတော့ပြောမယ်ဆိုရင်တော့တရုတ်ဘက်ကတော့ကျွန်တော်တင်တယ်သူ့ဘက်ကရှင်းတယ်ဘာကြောင့်လဲဆိုတော့မြန်မာစစ်ကောင်စီပေါ့နော်ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နဲ့အလုပ်လုပ်ရတာသူ့ကိုစန့်ကျင်နေတဲ့အဖွဲ့အစည်းတွေတိုက်ခံနေတဲ့ဆိုင်ပို့ပြီးတော့နည်းနည်းလေးပို့သားတယ်လို့တရုတ်ဘက်ကမြင်နေလို့တော့ကျွန်တော်တို့စုံစမ်းလို့ရတယ်ပေါ့နော်ဆိုတော့ဟိုဒါပေမဲ့တစ်ချိန်တည်းမှာပဲမြန်မာနိုင်ငံမှာဒီနေ့ဖြစ်နေတဲ့အခြေအနေကိုလည်းတရုတ်နိုင်ငံတိုင်းဝန်ကြီးဌာနတန်တမန်တွေကိုယ်တိုင်ကတော့အတော်ကိုစိုးရိမ်မကင်ဖြစ်နေတယ်လို့ကျွန်တော်တို့သိရတယ်ဒါအပြင်တရုတ်နိုင်ငံဒီနေ့မြန်မာနိုင်ငံမှာဖြစ်နေတဲ့ပြည်တွင်းစစ်နဲ့ပြည်တွင်းစစ်ရဲ့နောက်ဆက်တွဲအကျိုးဆက်တွေကိုလည်းစိုးရိမ်နေတဲ့အချိန်လို့ကျွန်တော်တို့ပြောလို့ရတယ်အဲကြောင့်ကိုကျော်ခပြောခဲ့သလိုပဲဝန်ကြီးရဲ့ခီးစဉ်နောက်ပိုင်းမှာအဓိကကတော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်ဂရုပေးခဲ့တဲ့2025ရွေးကောက်ပွဲကိစ္စအဲ့ဒါကအဓိကအချက်လို့ထင်တယ်အဲကြောင့်ခုနသွားတဲ့အခါမှာလည်းဟိုဘက်မှာလည်းတရုတ်နိုင်ငံရဲ့ဝန်ကြီးချုပ်အမြင့်ဆုံးအဆင့်နဲ့ပဲတွေ့ခွင့်ရမယ်အဲ့ဒီခါမှာလည်းတရုတ်ကပေးထားတဲ့ homework ပေါ့နော်အိမ်စာပေါ့အဲ့ဒီအိမ်စာလုပ်ရမှာပါလဲဆို2025ရွေးကောက်ပွဲကိုဘလောက်အောင်မြင်လုပ်နိုင်မလဲဆိုတဲ့ကိစ္စပဲဖြစ်တယ်အဲ့ဒါကိုလည်းတရုတ်ကဘလောက်အောင်မြင်လုပ်နိုင်မလဲဆိုတဲ့ဟောသိချင်ပုံရပါတယ်အဲ့ဒီကိစ္စကိုလည်းဆွေးနွေးမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်တကြီးနဲ့တော့တွေးခွင့်ရမှာမဟုတ်ဘူး10မှုလောက်နဲ့တော့တွေးခွင့်ရမှာပေါ့တကြီးဆိုတာတော့ကိုကြော်ခါပြောချင်တာတော့တရုတ်သမ္မတကြီးဂျီရှင်းပင်နဲ့တွေးခွင့်ရမလားအခုစား G2G လည်းပဲသူ့အစိုးရတစ်ခုကနောက်အစိုးရတစ်ခုဖိတ်တဲ့ပုံစံမျိုးမဟုတ်ဘဲနဲ့ဒီအခုအားလုံးဒီမဲခေါင်နိုင်ငံတွေအားလုံးတက်တဲ့အစည်းအဝေးတစ်ခုမှာသူကပါဝင်တက်ရောက်ခွင့်ရတဲ့ပုံစံမျိုးလို့ကျွန်တော်တို့မြင်လို့ရတယ်အဲ့လိုအစည်းအဝေးပုံစံမျိုးကိုလည်းမှတ်မိမယ်ဆိုရင်ရုရှားနိုင်ငံမှာဗိုလ်ချုပ်ကြီးမင်းအောင်လှိုင်တက်ခွင့်ရခဲ့တာကျွန်တော်တွေ့ရမှာဖြစ်ပါတယ်ဆိုတော့သူ့အတွက်တော့ခွင့်လန်းလေးတစ်ခုဖြစ်လာတာပေါ့လေဆိုတော့တစ်ဖက်မှာကြည့်မယ်ဆိုရင်တရုတ်ကရောသူကဘာကိုကြောက်နေရလဲသူရဲ့စိုးရိမ်မှုအောင်ပါလဲဒါအဲ့ဒါအရေးကြီးတယ်ဘာကြောင့်လဲဆိုတော့တရုတ်နိုင်ငံသားရေးဝန်ကြီးရဲ့ခီးစဉ်အပြီးမှာမြန်မာပြည်ခီးစဉ်ပြောတာနော်မြန်မာပြည်ခီးစဉ်အပြီးမှာဒီတရုတ်နိုင်ငံက special envoy အထူးကိုယ်စားလှယ်တိန်ရှုကျင်ရဲ့ဩဂုတ်လ29ရက်နေ့မှာတရုတ်မြန်မာနယ်စပ်ကိုသွားခဲ့တဲ့ခီးစဉ်က
ပေါက်ကြားခဲ့တဲ့စီဝေးမှတ်တမ်းကိုကြည့်မယ်ဆိုရင်အကြည့်လင်းတွေ့မှာဖြစ်တယ်ဘာပြလဲဆိုတရုတ်နိုင်ငံဘာကိုစိုးရိမ်နေတယ်လဲဆိုကိစ္စပေါ့နံပါတ်1ကတော့ပြည်ရင်းစစ်ကိုသူတို့စိုးရိမ်တယ်နံပါတ်2ကတော့မြောက်ပိုင်းစစ်ပွဲကိုလုံးဝရပ်ဆိုင်းဖို့တရုတ်ဘက်ကတောင်းဆိုခဲ့တာတွေ့ရတယ်ဒါအပြင်အခုလိုအခြေအနေမှာသူပြောခဲ့တာပါလဲဆိုတော့အမေရိကန်နဲ့အနောက်နိုင်ငံတွေကအခုချိန်မှာမြန်မာအရေးကိုပါဝင်လာဖို့အခွင့်အလမ်းဖြစ်စေခဲ့တယ်လို့ပြောသွားခဲ့တယ်ဒါကြောင့်မြန်မာပြည်ရဲ့အခြေအနေပို့ပြီးရှုပ်ထွေးသွားပြီးတော့မင်းမဲ့နိုင်ငံအစိုးရမဲ့တဲ့နိုင်ငံတခုကိုရောက်သွားနိုင်တယ်လို့သူကရန်ပုံမြင်လင်းထုတ်ပြောကြားခဲ့တာကိုကျွန်တော်တို့သူတို့စိုးရိမ်နေတာပေါ့တတိပေးချက်ပဲသူတို့စိုးရိမ်တဲ့ဆုံးချက်ကိုပြောခဲ့တာဖြစ်တယ်။ဘာကြောင့်လဲဆိုအဲ့လိုအခြေအနေမှာတရုတ်ကနောက်ကျောဖြစ်တဲ့မြန်မာနိုင်ငံကနေပြီးတော့မလိုလားအပ်တဲ့တရုတ်ဆိုရစိုးရိမ်နေတဲ့အမျိုးသားလုံခြုံရေးကိုထိခိုက်မယ်အန္တရာယ်ရှိမယ်ဟာတွေဝင်စိတ်ဝင်လာမယ်ဆိုတာကိုလည်းတရုတ်ကစိုးရိမ်နေပုံရပါတယ်။ဒီသတင်းတွေထွက်လာပြီးတဲ့နောက်ပိုင်းမှာလာဒီသုံးသက်တဲ့သူတွေရဲ့သုံးသက်ချက်တွေရပါဘူး။ဒါကတော့တော်လိုင်းကြီးကိုထိခိုက်နိုင်မလားဆိုတဲ့စိုးရိမ်တဲ့အတန်တွေကိုလည်းကြားလိုက်ရတယ်နောက်တစ်ခုကလာနိုင်ငံရေးနဲ့လက်ရှိပြည်တွင်းမှာရှိနေတဲ့စီးရေးအခြေအနေတွေကိုရိုက်ခတ်မှုတွေရှိလာမလားဆိုတဲ့ဒီစိုးရိမ်တဲ့သုံးသက်ချက်တွေကိုလည်းကျွန်တော်တို့တွေ့ရတယ်ဒီပေါ်မှာဘယ်လိုသုံးသက်ခြင်းလဲကောင်းလို့ဆိုတော့ကျွန်တော်တို့အခုအဲ့မေကွန်ပြန်ဖြေမယ်ဆိုတော့နိုင်ငံဝန်ကြီးရဲ့ခီးစဉ်အပြီးမှာပဲစစ်ကောင်စီလေတပ်ကနေပြီးတော့အရသားပြစ်မှတ်တွေရောတိုင်းသားလက်နက်ကိုင်တွေပြစ်မှတ်တွေရောအကြီးကျယ်ပုံကျဲတိုက်ခတ်ခဲ့တာကျွန်တော်တို့တွေ့ရတယ်တိုက်ပွဲအရှင်ပိုပြီးမြင့်လာတာကျွန်တော်တို့တွေ့ရတယ်တဘောကဘာပြောခြင်းလဲဆိုသူ့အနေနဲ့တရုတ်ကထောက်ခံမှုရနေပြီဆိုတဲ့ပုံစံကိုပြပြီးတော့သူကအကြီးကျယ်ဒီဘက်ကိုလှုပ်ပြတဲ့ပုံစံမျိုးလို့သုံးသပ်ကြရတယ်လေရှိပါတယ်ဆိုတော့ဒါအပြင်နံပါတ်2ကခုနကျွန်တော်တို့ဆွေးနွေးခဲ့သလိုပဲမြောက်ပိုင်းအုပ်စုတွေလို့ပြောနေကြတယ် MNDAA ဟလာဝ TNLA KIA အားလုံးကိုတရုတ်ကအကြီးကျယ်ဖိအားပေးတယ်တိုက်ပွဲရက်ခိုင်းတယ်လာရှိုးနဲ့စုပ်ခွာခိုင်းတယ်အဲ့ဒါမျိုးတွေကျွန်တော်တို့တွေ့ရတယ်ပေါ့နော်တရုတ်ကနေပြီးတော့ဖြတ်၅ပြက် policy ကိုကျင့်သုံးတာတွေ့ရတယ်ဆိုအဲ့ဒါကိုကြည့်မယ်ဆိုရင်ကျွန်တော်တို့အများအားပြောနေတဲ့ strategic ambiguity တဘောတော့ခံမှန်းလို့မရတဲ့ဒွိဟကြတဲ့မဟာဗျူဟာလို့ပြောတာပေါ့အရင်တော့တရုတ်ကဘယ်ဘက်ကရက်တယ်ဆိုတာကိုကျွန်တော်တို့သိချမ်းသုံးသပ်ဆုံးဖြတ်လို့မရအောင်ဒီနေ့ဒီချိန်မှာတော့တရုတ်ကဘယ်ဘက်ကရက်တယ်ဆိုတော့ချင်းချင်းရှာပို့ပြီးတော့မြင်လာရတာကိုကျွန်တော်တို့တွေ့ရတယ်ဒါပေမဲ့ခုနကပြောခဲ့သလိုပဲသူ့ကိုပီကင်းကိုတော့သွားလို့မရသေးဘူးသမရာကြီးရှီရှင်းပင်နဲ့တွေ့ဖို့ဆိုတာလည်းမဖြစ်နိုင်သေးဘူးဘာကြောင့်လဲဆိုတော့ခုနကသူကအိမ်စာတွေသူပြီးအောင်ဆိုတဲ့ကိစ္စပေါ့2025အိမ်စာတွေပြီးသွားပြီဆိုရင်တော့အောက်တလန်းကတော့ပီကင်းကိုသွားမယ်တကားပွင့်သွားမယ်လို့ကျွန်တော်တို့သုံးသပ်လို့ရပါတယ်ထင်သာမြင်သာရှိတဲ့ဟာတွေကတော့မြောက်ပိုင်းအဖွဲ့တွေကိုအကြီးကျယ်ဖိအားပေးခဲ့တာရှိတယ်ပေါ့နော်တရုတ်ကိုယ်တိုင်လည်းဖိအားပေးခဲ့တာမှ TNLA တို့ MNDAA တို့လာဒီ KIA တို့ဝါတို့လာဒီကုန်သွယ်ရေးတွေပိတ်ဆို့တာတွေလာဒီစစ်ကောင်စီနဲ့လာတိုက်ပွဲတွေမဖြစ်ဖို့ငြိမ်းချမ်းရေးစကားဝိုင်းကိုတွားဖို့ဆိုတဲ့ကိစ္စတွေလားပြီးတော့ဒီ American ပါဝင်အနောက်နိုင်ငံတွေနဲ့ဆက်ဆက်မှုမလုပ်ဖို့ PDF တွေ NUG တွေနဲ့ဆက်ဆက်မှုမလုပ်ဖို့စတဲ့ PR ပေးတာတွေကိုပေါ်ပေါ်တင်တင်လုပ်လာတာကျွန်တော်တွေ့ရတာပေါ့လေဒါကတော့ဒါဆိုရင်ဒါအောင်ကြည့်မယ်ဆိုတရုတ်ကဘာကိုစိုးရိမ်နေလဲဆိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဟုတ်ကဲ့ဆိုတော့ဒီမြန်မာပြည်ထဲမှာဖြစ်နေတဲ့အခြေအနေကဟာဒီအာဏာသိမ်းပြီးကတည်းကဒီစစ်ကောင်စီကပြည်သူလူထုအပေါ်မှာစစ်ရာဇဝတ်မှုတွေမျိုးမျိုးကျူးလွန်ထားတာရှိတယ်ဟိုရဲရဲဆက်ဆက်တွေလှုပ်ထားတာရှိတယ်ပေါ့နော်ဆိုတော့အခုဝန်ကြီးပြန်သွားတဲ့အချိန်မှာဆိုလို့ရှိရင်လည်းမြို့တွေလာရွာတွေဘုံကျဲတိုက်ခိုက်တာတွေကိုပေါ်ပေါ်တင်တင်ကြီးကြီးကျယ်ကျယ်လုပ်နေတာတွေဒါနောက်ဆုံးလက်လက်ဆက်ဆက်မြင်ရတဲ့အခြေအနေတွေပေါ့ဒီလိုစစ်ရာဇဝတ်မှုတွေကျူးလွန်နေတဲ့ဒီစစ်ကောင်စီရဲ့ခေါင်းချုပ်ပေါ့နော်ဒီတက်ချုပ်ကိုဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကိုဖိတ်တယ်ဆိုတာဒါစစ်ကောင်စီလုပ်ခဲ့တဲ့ဒီစစ်ရာဇဝတ်မှုကျူးလွန်မှုတွေကိုတရုတ်ကလက်ခံတယ်ဆိုတဲ့သဘောလားဒါမှမဟုတ်သူကိုယ်တိုင်အားပေးနေတယ်ဆိုတဲ့သဘောမတက်ရောက်ဘူးလားပေါ့လေဟာဆိုတော့နံပါတ်1ကျွန်တော်ပြောချင်တာအချက်2ချက်3ချက်သွားတွေ့တယ်ဒီလေးကုန်းမှာပေါ့နော်ပြောစရာဘာလဲဆိုနံပါတ်1ကတော့ဒီလိုတရုတ်ကနေပြီးတစ်ဆင့်တိုးပြီးတော့ဆက်ဆံလာတာကိုစစ်ရာဇဝတ်ကောင်ဆက်ဆံလာတာကိုတခြားနိုင်ငံတွေဘယ်လိုတုံ့ပြန်မလဲနံပါတ်1ဒီခုနပြောတဲ့မဲခေါင်နိုင်ငံတွေအဝန်းကျင်ထဲမှာပဲမြန်မာနိုင်ငံအိမ်နီးချင်းဖြစ်တဲ့ထိုင်းမှာဆိုရင်လည်းဒီကိစ္စကိုအထူးတလဲစိတ်ဝင်စားမှုတွေရှိနေတယ်။ဘာကြောင့်လဲဆိုတော့တရုတ်ရဲ့ policy ပြောင်းပြီလားပေါ့နော်။နံပါတ်2ကတော့မြန်မာနိုင်ငံအိမ်နီးချင်းနိုင်ငံကြီးတစ်ခုဖြစ်တဲ့အိန္ဒိယတရုတ်ရဲ့ပြိုင်ဘက်ပေါ့နော်။သူကလည်းဒီကိစ္စနဲ့ပတ်သက်ပြီးအရင်စိတ်ဝင်စားတာကိုကျွန်တော်တွေ့ရမှာဖြစ်တယ်။ဒီအနောက်နိုင်ငံအုပ်စုတွေပေါ့နော်။ US အပါအဝင်နောက်နိုင်ငံအုပ်စုတွေကနေပြီးတော့မြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့သူတို့မှာအခုချိန်ထိအာဏာသိမ်းပြီးတဲ့အချိန်အစားပြီးအခုချိန်ထိ
ပြတ်သားတဲ့ပြည်ပြင်းတဲ့ policy ချမှတ်ထားခြင်းမရှိတာကျွန်တော်တို့တွေ့ရတယ်။ Burma Act ဆိုတာရှိတော့လဲသူတို့အကောင့်ထဲပေါ်ခြင်းကျွန်တော်တို့မတွေ့ရဘူး။ဒါပေမဲ့ဒီနေ့ဒီချိန်ဒီအနောက်နိုင်ငံအဖွဲ့အစည်းတွေနဲ့အနောက်နိုင်ငံအစိုးရတွေရဲ့ကူညီထောက်ပံ့မှုတွေကတော့စစ်ကောင်စီကိုစန့်ကျင်နေတဲ့အဖွဲ့တွေစီကိုနေဆက်ကနေတွားနေတာရှိတယ်။စိတ်ဝင်မှုတွေရှိနေတယ်။ဆိုတော့ဒါဟာလဲတရုတ်အတွက်အလုံးကိုစိုးရင်စရာအချက်တစ်ချက်လို့ကျွန်တော်တို့တွက်ဆလို့ရတယ်။နောက်နံပါတ်3တစ်ချက်ကတော့စစ်ကောင်စီခေါင်းဆောင်ကိုဖိတ်ကြားခဲ့တော့လည်းပဲတရုတ်ဘက်ကလည်းဒါကိုသတိကြီးထားပြီးတော့တွားနေတယ်လို့သုံးသပ်လို့ရပါတယ်။ဘာကြောင့်လဲဆိုတော့ပြည်ကင်းမှာဆိုရင်လည်းစစ်ကောင်စီဘက်ကိုရိမ့်နေသူတွေစစ်ကောင်စီဘက်ကိုရိမ့်နေအစိုးရအဖွဲ့ဝင်တွေစစ်ကောင်စီဘက်ကိုရိမ့်နေစီးပွားရေးလုပ်ငန်းရှင်တွေပြီးတော့ think tank အဖွဲ့တွေရှိတယ်လို့ကျွန်တော်တို့သိရတယ်ဒါပေမဲ့အချိန်ထဲမှာပဲတရုတ်အစိုးရတဲမှာကလက်ရှိမြန်မာနိုင်ငံမှာဖြစ်နေတဲ့ပြည်တွင်းစစ်ဖြစ်နေတဲ့အခြေအနေကိုသူတို့ကအတော်ကိုစိုးရိမ်မကင်းဖြစ်နေတယ်လို့ပြောလို့ရပါတယ်ဆိုတော့သူတို့အကျိုးစီးပွားတွေကိုထိခိုက်မဲ့ကိစ္စတွေပေါ့အဲ့ဒါတွေသူတို့စိုးရိမ်နေတာမျိုးတွေအများကြီးရှိပါတယ်ဆိုတော့နောက်ဆုံးအချက်ကကိုကျော်ခမေးခဲ့သလိုပဲအတိမဲ့ပြုတာလားဆိုတဲ့ကိစ္စပဲဆိုတော့အတိမဲ့ပြုတာဖြစ်ကိုရောက်သွားပြီဆိုရင်ခုနပြောတဲ့မဟာဗျူဟာရောက်သွားအတိမဲ့ပြုတဲ့အစဉ်ရောက်သွားပြီဆိုရင်တော့ခုနကျွန်တော်တို့ပြောရမှာတော့ဒီကိစ္စကိုစစ်ကောင်စီကိုစန့်ကျင်နေတဲ့သူတွေရောဒီဘက်ကအတိုက်ခံတို့ထောက်ခံနေတဲ့သူတွေရောအပြောင်းလဲအမှန်ကိုလိုလားနေတဲ့ပြည်သူတွေရောတရုတ်ကပြောင်းလဲလာတဲ့ချိန်တော့ကြိုက်မှာတော့မဟုတ်ဘူးသူတို့မြင်တာကတော့ဖက်စစ်နဲ့ပေါက်ခွန်နဲ့နှစ်ပါးသွားကတဲ့ဇက်လိုပဲမြင်တယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကောင်းတော့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်